ညီမလေးနဲ့အတူညီမတပည့်လုံးနဲ့အတူတိုင်းရဲ့အဆုံးဖြတ်ကိုနားထောင်ကြပါရစေ။ဟုတ်ကဲ့။၃ရောင်းလုံးကိုစားမချမ်းညီမလေးအမတို့ပြိုင်ပွဲဆိုတဲ့အတွက်ကြောင့်မဟုတ်ရင်လည်းပြောရင်တော့အခက်ခဲတွေပြင်ပန်းမှုတွေကြောက်ဖြတ်မှုတွေအများကြီးရှိမယ်။ပြီးတော့အရှုံးနဲ့အနိုင်ဆိုတာ2မျိုးပဲရှိရယ်။အခုအမတို့ဒိုင်းလေးလည်းတကယ်ကိုအခက်ခဲဖြစ်ရပါတယ်။ဘာကြောင့်လဲဆိုတော့ပြိုင်ပွဲမှာနေရာတနေရာပဲရမှာမြန်မာ idol ဒီမြန်မာ idol တယောက်တည်းပဲရွေးမှာလीဆိုတော့မတို့ခုနကသုံးအောင်လောပြောနေတယ်ဒီ danger ဖြစ်တဲ့ခုံသုံးခုံမှာမတို့သုံးအောင်သွားထိုင်လိုက်ချင်တယ်လို့သိလားအရင်စိတ်မောရပါတယ်တိုင်းတော့ရောခုထိခေါင်းချင်းဆိုင်နေတော့မှာညီမလေးtough decision မှာညီမလေးအတွက်မာတော့ဘသူတွေပါပြပြကုန်တော့ဟိုညီမလေးကိုမှတ်ကိုခြင်းစားတယ်ပြီးတော့ဒီလိုမျိုးခံစားနေရတဲ့အချိန်မှာတချင်းတစ်ပုတ်ကိုစူဖို့ဆိုတာမလွယ်ဘူးညီမလေးရဲ့တိလားဆိုတော့အမတို့၃ယောက်ကခက်ခဲစွာနဲ့ပဲညီမလေးကို save လုပ်လိုက်ပါCongratulations, Sophia. Congratulations, Nimali. Sophia, Nimali, congratulations, ma. Oh my God. Kung yubare, machan jesus miyayi demare. Congratulations ma Sophia တို့ဝမ်းသာပါတယ် Sophia fan တွေအတွက်လည်းဝမ်းသာပါတယ် Sophia